Hello အားလုံးပဲမင်္ဂလာပါနော်ကျွန်တော်တို့ຫນွေပြီးခင်ဗျာကဲဒီနေ့ຫນွေတင်ဆက်ပေးမယ့် view file လေးကတော့ဟိုဘက်ရောက်တော့ဘောမအောင်တန်းသာပျောက်ကြီးနဲ့ပူလူမိုင် view file လေးပေါ့နော်ဒီမနေ့အကြမ်းနေမှာဆိုရင်မန်းလေးမဟာတကြောင် drone နဲ့တီးခံလဲလူ၁၂ယောက်တရားရရှိထားရဆိုတဲ့အကြောင်းဒီပူလူမပေါက်ကွဲထားတာပေါ့နော်အဲ့တော့ပူလူမိုင် view file လေးကိုအရင်ကြည့်မယ်နော်မင်္ဂလာပါမျိုးတို့ရေနှစ်တကူမှာအတာရေနဲ့နှင်းအောင်အောင်အရင်ကြီးတွေကိုစေးကြောတို့လိုပဲကျမတို့နိုင်ငံမှာလည်းလူယုံမာတွေလူရိုင်းဆိုင်တွေကိုအတာရေနဲ့စေးကြောဖို့လိုအပ်တယ်အဲ့ဒါနဲ့ပပိုင်မင်းအောင်လည်းရေပေါ့စေးကြောလိုက်လူယုံမာတော့ဂျပန်ကွက်တွေဘုံဖောက်ခွဲလို့လူ၁၂ယောက်ထိခိုက်တယ်ရရတယ်ပေးရမှာမနေ့ကဆိုလို့ရှိရင်ရန်ကုန်မှာတင်ကြအကျိုးနေ့ပေါ့နော်ဂျန်နူအကုတုများတကူတကကိုဆောက်ပြီးတော့မြို့တော်ခမ်းမရှိမှာလူတယောက်မှမရှိတဲ့အချိန်ကိုတကူတကထိုင်ဆောက်ပြီးတော့အဲ့ဒါကိုဓာတ်ပုံရိုက်တယ်ဓာတ်ပုံရိုက်ပြီးတော့ရန်ကုန်မြို့တကြဲမှာဘသူမှမရှိဘူးဆိုပြီးတော့ဝါဒဖြန့်လူမရှိတော့လဲမရှိလို့ဝါဒဖြန့်တယ်လူစီးတဲ့မန္တလေးသူကြံကြတော့လဲအချိုနေတဲ့ကြက်ကြက်တို့စီးတဲ့အခါကျတော့ဒီနေ့ရုပ်မာရိုင်းဆိုင်နေတာဘုန်းနယ်လာခွဲဆိုတော့ခင်ဗျားတို့ကဘာဖြစ်ချင်ကြတာလဲကရင်နေနှစ်တကူတယ်ခရီးရန်နေနှစ်တကူတယ်ခရီးရန်နှစ်တကူတယ်အင်္ဂလိပ်နှစ်တကူတယ်ဆိုတော့မြန်မာတွေကြုံဖြစ်တဲ့နေအင်္ဂလိပ်နှစ်တကူတယ်ဗမာတွေမူးတယ်ခင်ဗျားတို့တခွန်းမှမပြောခဲ့ကြအောင်ဟိန္ဒူတွေဘာသာရေးပွဲတော်လုပ်တယ်သူတို့နှစ်တကူတယ်ခရီးရန်နေနှစ်တကူတယ်မွတ်စလင်နေနှစ်တကူတယ်ခင်ဗျားတို့ဘာတခွန်းမှမပြောခဲ့ကြအောင်ဒါဆိုရင်မြန်မာနိုင်ငံမှာကိုနိုင်ငံကိုရိုးရတဲ့ကြံကျွန်မပြောခဲ့ပူတယ်နော်တကြံဆိုတာနိုင်ငံရေးနဲ့မဆိုင်ဘူးတကြံဆိုတာနိုင်ငံရေးနဲ့မဆိုင်ဘူးအုပ်ချုပ်ရေးနဲ့မဆိုင်ဘူးတကြံဆိုတာရိုးရရင်ချင်းမှုနဲ့သဆိုင်တယ်တကြံဆိုတာ tradition နဲ့ကချပြတယ်ဆိုတော့အဲတချို့ကဥပမာလေးတွေနဲ့ပြောကြတယ်ဗါတယ်တိုင်းပြည်မှာနိုင်ရေးဖြစ်နေတဲ့အချိန်မှာတဲ့ပျော်ပွဲရှင်ပွဲတွေလုပ်နေကြတယ်ဦးတဲ့ဒါဆိုလို့ရှိရင်တော်လန်ရေးတော်လန်ရေးဆိုပြီးတော်တဲ့နေရာမှာလှမ်းပြီးချမ်းချမ်းကလေးနှစ်ယောက်ထွက်သွားတယ်ကြကြခင်ဗျားတို့ဘာလို့တခေါမှမပြောကြရလဲခင်ဗျားတို့တော်လန်ရေးတော်လန်ရေးဆိုပြီးတော့ခင်ဗျားတို့ခါနေရွာလို့ကြွလို့ထလို့ရတယ်တော့မှခင်ဗျားတို့ကတော်လန်ရေးဖူးစာလို့ခေါင်းနေတကြတယ်။တကြံကြတော့တိုင်းပြည်မှာနာရေးဖြစ်နေလို့တဲ့။ဟုတ်တယ်ကျမလက်ခံပေးလို့ရတယ်။လူတယောက်ကဥမာရက်ွက်ထံမှာနာရေးရှိတယ်။အတုပရင်ရှိတယ်မသားရင်ရှိတယ်။အဲ့ဒီမသားရင်ရှိနေတဲ့အိမ်ဘေးနားမှာဘောက်ကြီးနဲ့တခြင်းအကျယ်ကြီးဖွင့်ပြီးတော့ကလို့ခုံလို့မြူးလို့မသင့်တော်ဘူး။လက်ခံပေးလို့ရတယ်။ဒါလူတဘာဝရင်ကျေးမှုရလူမှုရေးရနော်ဘေးမှာမသားရင်ရှိနေတာကိုတခြင်းနဲ့ဖွင့်ပြီးတော့မြူးခုံမြူးထူးပျော်ပါနေတာမသင့်လျော်ဘူး။အဲ့ဒီလူဟာလူအရင်ဆိုင်ဒါလူမှုရေးနားမလည်ဘူးလို့ဆိုလို့ရတယ်။ဒါပေမဲ့ဟာငါတို့အိမ်မှာနာရေးဖြစ်နေတာကိုဒီကောင်ကဒီလိုတချင်းဖွင့်ရလားကွာတချင်းနေဖွင့်ပြီးတော့ကရလားကွာဆိုပြီးတော့အိမ်မော်တက်ပြီးတော့သူ့မိသားစုဝင်ရှေ့မှာအဲ့ဒီလူကိုရိုက်တက်တယ်ဟေ့ဆိုရင်အဲ့ဒါလူအောက်တန်းသားဖြစ်သွားတယ်။အဲ့ဒါဥပဒေကိုချိုးဖောက်တာပဲ။သဘောပေါက်လား။ခင်ဗျားတို့ဖာနေခင်ဗျားတို့နိုင်ငံရေးနိုင်ငံရေးဒေါ်လာရေးဒေါ်လာရေးကိုယ့်ကိုယ်ဒေါ်လာရေးဆိုပြီးတော့ကိုမပြောရဲမပြောနဲ့ပျော်တဲ့လူတွေကိုခင်ဗျားတို့အဲ့ဒီလူမျိုးငါနဲ့မတူငါရယ်ဆိုပြီးတော့မိသားစုဝင်နေရှေ့တက်တယ်မှာဒီနေ့ဆိုလို့ရှိရင်လည်းပဲဒီနေ့အညာဦးမှာနော်အသက်80ကျော်အဖိုးအိုတယောက်ကိုသူ့မိသားစုဝင်နဲ့တာသမီးတွေရှေ့မှာခင်ဗျားတို့ဒီနေ့အကြံဖက်ဖွဲကတနက်နဲ့ပြစ်တက်တယ်ဓာတ်နဲ့လည်းခုတ်တက်တယ်အဲ့ဒါလူယုံမာလို့ခေါ်တယ်အဲ့ဒါလူအောက်တန်းသားပဲဖြစ်တယ်ဆိုတော့ကျွန်တော်တို့အတာရင်မှာနှစ်တကူမှာဒီလိုလူယုံမာလူအရင်ဆိုင်တွေကိုအတာရင်နဲ့စေးကြောဖို့လိုအပ်ပါတယ်နော်တချို့ရှိသေးတယ်ဗာလဲရေမစိုးတဲ့ကြံအမေအိုပြန်ဝင်ကြိုမယ်အဲ့ဒီလူတွေကိုမေးကျင်သေးတယ်ခင်ဗျားတို့အမေကတတက်လုံးမပြန်တော့ဘူးဆိုခင်ဗျားတို့ကတတက်လုံးတကြံရင်မလဲတော့ဘူးလားတကြံမကစားတော့ဘူးလားအဲ့ဒါဆိုရင်အားပေးရတက်တက်လို့မကစားနဲ့အဲ့တော့ပူလူမဘီဖန်လေးကဒီတော့ပဲပေါ့နော်အဲ့တော့ပူလူမပြောချင်တာကပထမဆုံးတစ်ချက်ကတော့ဒီမျိုးတော်ခမ်းမရှိဒီတကြံကာလဆိုမျိုးတော်ခမ်းမရှိမဘယ်တော့လူပြတ်ဘူးလို့လဲဟမ်ပြောသမားဘယ်တော့လူပြတ်ဘူးလို့လဲငါတို့လဲငါတို့ကိုယ်တိုင်စော့ခဲ့တယ်အဲ့မျိုးတော်ခမ်းမရှိဆိုတာနော်ဘယ်တော့မှလူမပြတ်ခဲ့ဘူးနင်းအဲ့လိုစကားတို့ပေါက်ပန်းလေးတဲ့ဗယံဗရာတွေရှောက်ပြောဖာတယ်မှငါတကြံနင်းအာကုတူကများတယ်ဗားတဲ့ရှိသေးတယ်ဗားလူယုံမာတွေအတားကြီးနဲ့စစ်ကြောမယ်အဲဒါဆိုတော့နင်တို့အမဒီအစိမ့်ဘက်တကြံတော့ဟလားဘာဘာကြီးပါအပါဝင်အမအကုန်လုံးအမတကြံကြီးနဲ့စစ်ကြောလိုက်အလူယုံမာတခါလေပွဲကြီးမိတေအောင်သွားစစ်လိုက်ပေါက်ပန်း၄၀ဗဇက်ကဥရိယဘယံမရိုက်ရှောက်ပြောနေမတာမမျိုးတော်ခမ်းမရှိလူပြတ်တဲ့ချိန်ပဲတပုံရိုက်ထားအောင်မျိုးတော်ခမ်းမရှိတကြံတွင်းဆိုလူစီဆုံးနေရနီးဟလားဘယ်နှခါလူပြတ်ဖို့လို့လဲငါတို့ကိုယ်တိုင်စော့ခဲ့နေငါတို့သိတယ်နော်အခုကျမဘာလို့လူပြတ်တဲ့ချိန်တပုံထွက်ရိုက်ထားရိုက်ထားလို့လဲညဘက်လည်းမဟုတ်ဘူးနေကင်းပဲဒီအကောင်မတကယ်ဗယံဗရာဖာတယ်မဥရိယတရားပြောတာဆိုတော့နောက်မှဒီပြောင်းကြီးပြောင်းကြီးကဘာပြောထားလဲဆိုဘိုးချုပ်လက်နက်ကင်လမ်းစဉ်ကိုရွေးသွားတာကမှားတယ်ဆိုပြီးပြောင်းကြီးကပြောထားပြီပေါ့နော်အဲ့တော့ပြောင်းကြီးရဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့ကြည့်လိုက်ကြအောင်ရမယ်ဆိုအင်းလေးစီကတော်လိုက်တာပဲအဲ့တော့လက်နက်ကင်မှရမယ်လက်နက်ကင်မှရမယ်ဆိုတဲ့ဘိုးချုပ်စီကနေပြီးတော့တရေတည်ခဲ့တဲ့တရေတည်ခဲ့အတွေ့ခေါ်အခုယနေ့ခေတ်လူငယ်တွေထဲမှာမှရှိလာကြတယ်အဲ့တော့ဒီအတွေ့အမြင်ကနောက်ပိုင်းလဲမင်းတို့တွေဘလိုပဲဖြစ်ဖြစ်လက်နက်ကင်မရမယ်กว่าဆိုတဲ့အတွေ့အကြုံတန်နေရာလေးမှာငါတို့ကလဲနေမှာဖြစ်တယ်နေပြီเนาะအဲ့ဒီတော့ကြောင့်မို့လို့လက်နက်ရွေးချယ်ဒါယုံကြည်မှုနဲ့ဆိုင်သွားတယ်ဒါမင်းတို့ယုံကြည်မှုလက်နက်ကင်တိုင်းရမယ်ဆို190လုံးကင်ခဲ့တာပြရမှာပေါ့ဟုတ်လားဒါယုံကြည်မှုနဲ့ဆိုင်ပြောတဲ့စကားဟုတ်ပဲခဏဆောင်ခဏဆောင်ပြောခွင့်ရှိရင်ကျွန်တော်ပြောမယ်အေးခဏဆောင်ခဏဆောင်ကိုပြီးမှပြောမယ်ဟုတ်ပြီလက်နက်ကင်မရမယ်ဆိုတဲ့ယုံကြည်ချက်ဖြစ်သွားပြီ
ဒါပေမဲ့ဖြစ်မလားသိဘူးเนาะ theory တစ်ခုဖြစ်သွားပြီအဲ့တော့ထို့တူပဲညီလေးတို့ရဲ့စန့်ကျင်ဘက်မှာရက်တည်နေတဲ့နိုင်ငံရေးအဖွဲ့အစည်းရှိတယ်အဲ့ဒါဘာတွေလဲဆိုရှင် NCA 9ခွဲ့เนาะထို့တူပဲနိုင်ငံရေးပါတီတွေဒီပါတီတွေကလက်နက်ကိုင်လမ်းစဉ်ကိုယုံကြည်မရှိဘူးဒါသူတို့ကလည်းသူတို့ယုံကြည်ချက်ရှိတယ်သူတို့ယုံကြည်ချက်ကလက်နက်ကိုင်လမ်းစဉ်ဟာဘေးထွက်ဆိုးကျိုးများပြီးတော့နိုင်ငံမှာဒုက္ခဆင်းရဲတွေပဲဖန်ဆင်းနေအဲအကြောင်းမို့လက်နက်ကိုင်လမ်းစဉ်ကိုအာမပေးဘူးဆိုပြီးတော့အဲ့ဒီအဖွဲ့အစည်းရလည်းရှိတယ်အဲ့တော့မြန်မာနိုင်ငံမှာနိုင်ငံရေးအပြောင်းလဲကိုလိုချင်တယ်ဒါပေမဲ့လမ်းစဉ်ရွေးတဲ့နေရာမှာလက်နက်ကိုင်လမ်းစဉ်ကိုရွေးတဲ့သူကရွေးတယ်အဲဘလို့ခေါ်မလဲဆိုရှိနိုင်ငံရေးလမ်းစဉ်ကိုရွေးတဲ့သူကလည်းရွေးတယ်ဒီနှစ်ဖွဲ့စလုံးကဘယ်အဖွဲ့ကမှတော့ပန်းနိုင်ကိုမရောက်သေးဘူးဒါပေမဲ့တင်းချာတာတစ်ခုကတော့နိုင်ငံရေးလမ်းစဉ်ကိုရွေးခဲ့တဲ့အတွက်ကြောင့်မို့လို့ဒီမိုကရေစီအစိုးရ20တော်စုကြီးပလင်ထိုင်ခဲ့ရတယ်ဒါ तू ကဘယ်လမ်းကိုရွေးခဲ့တယ်ဆိုရင် तू လက်နက်ကိုင်လမ်းစဉ်ကိုမရွေးခဲ့ဘူးလက်နက်ကိုင်လမ်းစဉ်က तू မိုးချိုးမြေချိုးပြောခဲ့တယ်ပြောပြီးတော့ तू ဒီနိုင်ငံရေးအာဏာကိုသူလမ်းကြောင်းမှန်လို့သူဒီနောက်ဆုံးအာဏာရခဲ့တယ်အကျိုးမြတ်ရှိတယ်ဆုံးရှုံးမှုနည်းတယ်ဒါပေမဲ့လက်နက်ကိုင်လမ်းစဉ်ကိုရွေးချယ်ခဲ့တဲ့ကရင်တော့မော်တော့အခုချိန်ဒီအဲ့နေရာတွေကလူမဖြစ်ဘူးပေါ့ပြောချင်တာကယုံကြည်မှုတစ်ခုပဲဒီလိုယုံကြည်ရင်ဆက်လုပ်ပါအကိုတို့ကလက်နက်ကိုင်လမ်းစဉ်ကိုယုံကြည်မှုမရှိဘူးတမိုင်းတစ်ချောင်းမှလည်းမဟုတ်ဘူးပြောခွင့်ရှိရင်ကျွန်တော်ပြောမယ်နော်အေးခဏစောင့်ခဏလေးခဏပေးခဲ့တယ်ဆိုရင်ပြောခဏစောင့်တမိုင်းတစ်ချောင်းမှလည်းမအောင်မြင်ခဲ့ဘူးအခုချိန်ကြီးလည်းမအောင်မြင်ပါဘူးကြီးနော်ဒါလည်းယုံကြည်မှုနဲ့ဆိုင်တယ်ပြောပါချင်းဟုတ်ပြီအခုပြောသလိုပဲလက်နက်ကင်လမ်းစဉ်ကဗိုလ်ချုပ်လက်ထက်ထဲကစရဲဆိုတော့အခုတခုပြောကြမယ်မြန်မာပြည်ကဗိုလ်ချုပ်ကလက်နက်ကင်လမ်းစဉ်မကင်ရဲလို့ရှိရင်မြန်မာပြည်ရဲ့လွတ်လပ်ရေးရဲ့ဖမ်းနိုင်ရရောက်ခဲ့မလားအခုပြောတဲ့မေကိုတိုင်းအခုပြောခဲ့တဲ့ဇာတ်ကားကိုပဲကျွန်တော်စပြောမှာနော်ဟုတ်ပြီအဲ့တော့ကျွန်တော်မြန်မာနိုင်ငံရဲ့လွတ်လပ်ရေးဆိုတဲ့အဓိပ္ပာယ်တာဂတ်ရေးတခုကဗိုလ်ချုပ်လက်နက်ကင်မကင်ခဲ့ဘူးဆိုလို့ရှိရင်ဖြစ်လာမလားရင်းပြီးပါဘယ်မှာတစ်ချက်ကျွန်တော်တခုရင်းပြီးပေါ်မှာကျွန်တော်ပြီးအခုပြောတာအေးဆက်ပြောပြီးပြီးရှင်ရဲ့လက်နက်ကင်လမ်းစဉ်ကိုကင်တဲ့လူတွေကအခုအနေနဲ့မှားတယ်လို့အခုပြောချင်တာကအားလုံးချုပ်ဝင်ပြောလို့ရှင်ရိုးရှင်းစွာပြောလို့ရှင်မှားတယ်ပေါ့ဒါပေမဲ့ကျွန်တော်တခုပြောပြမယ်မှားတယ်ဆိုလို့ရှင်ကျွန်တော်တို့လည်းလက်နက်ကင်လမ်းစဉ်တစ်ခုကိုတောဖို့လူတိုင်းကလဲကူတဲ့အလုံးမဟုတ်ဘူးဗျဘဝတွေအိမ်မက်တွေမိသားစုတွေအကုန်ဆုံးရပါဒါပေမဲ့ကျွန်တော်တို့လက်ရှိကျွန်တော်တို့နိုင်ငံမှာဥဆောင်နေတဲ့လူတွေကကျွန်တော်တို့လူငယ်တွေအများစုကိုဘယ်လမ်းစဉ်ကိုတွန်းပို့နေလဲဆိုတာလူလိုတွေးရင်လူလိုသိတယ်ကျွန်တော်ပြောချင်တာလူလိုတွေးရင်လူလိုသိတယ်အဲ့တော့သူတို့လမ်းစဉ်ကဘယ်ကိုတွန်းပို့နေလဲဟုတ်ပြီအဲ့လက်နက်ကိုင်လမ်းစဉ်တစ်ခုကိုလူငယ်တွေကိုတွန်းပို့လိုက်တယ်ဒါပေမဲ့သူတို့ရဲ့ဆန္ဒတစ်ခုကလည်းဒီကောင်လေးတော်တဲ့ကိုရောက်သွားရင်ငါတို့ဘယ်လိုထိန်းချုပ်လို့နိုင်ပါလဲဆိုတဲ့ဒုတိယပလန်ရှိတယ်ဒါပေမဲ့လက်ရှိလူငယ်တွေရဲ့အုံနှောက်ကအဲ့လောက်ထိ memory ကအရန်မနှိမ့်နေတဲ့အခါကျတော့လက်ရှိဒီနေ့နိုင်ငံရေးခင်းခြင်းဟာအပြောင်းလဲတစ်ခုကအကောင်းနဲ့ဆိုတွန်တွဲနေတဲ့နိုင်ငံရေးအခုလက်ရှိကျွန်တော်ပြောချင်တာနော်အကုန်လုံးအဆုံးဖတ်ကျွန်တော်မပြောဘူးကြောက်နေတယ်တော့နိုင်ငံရေးဆုပ်ပြတ်တတ်မှုလည်းရှိတယ်ဆုပ်ပြတ်တတ်မှုလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့ခုနကပြောလက်နက်ကလမ်းစဉ်ကတိုက်တဲ့တိုက်ခတ်ရေးလမ်းကြောင်းပေါ်သွားမယ်ဆိုရင်တော့နိုင်ဂျီးယားတို့ 60% 65% ကိုကျွန်တော်ကြောင်းနေပြီ။အဲ့လိုပြောရင်လက်ခံကျွန်တော်လက်ခံနေမှာ။ဒါပေမဲ့နိုင်ငံရေးလမ်းကြောင်းကိုကျွန်တော်တို့ခုချိန်မှာပြန်သွားမယ်ဆိုရင်အခုအနေနဲ့မဲအွန်လိုင်းတို့ဘက်ကနေပြီးတော့မြင်ပြီးတော့ပြန်ပြီးတို့ထိန်းချင်ဖို့ဘယ်လိုကိုလို့မလားလို့ကျွန်တော်မေးချင်တယ်။ဟုတ်ပြီ။အဲ့ဒါကြီးခဏဆောင်တော့နော်။ကိုရှင်းပြပါမယ်။တော့တောင်းကြပါဘာလို့ချက်နေလဲဒီလေးအချက်ကဗိုလ်ချုပ်ဆန်းနာလက်နက်ကင်လမ်းစဉ်ကိုမရွေးခဲ့ရင်မြန်မာနိုင်ငံလွတ်လပ်ရေးဆိုတဲ့တာလကလွတ်လပ်ရေးဆိုတာရလာမှာမဟုတ်ဘူးဆိုတာလည်းဒီလေးပြောခဲ့တာဟုတ်လားမှန်တယ်လေမဟုတ်ဘူးအဲ့ဆိုလို့ရှိရင်ဒီလေးအဲ့ဒါကိုအကူအသေးချပြန်ရှင်းပြပါမယ်မြန်မာပြည်လွတ်လပ်ရေးကိုဗိုလ်ချုပ်ကတိုက်ယူခဲ့တာလားတောင်းယူခဲ့တာလားဆိုတာဒီလိုသိဖို့ဗိုလ်ချုပ်တို့တိုက်ခဲ့သမျှအရာတွေအလုံးကဘာမှအသုံးဝင်ခဲ့ဘူးဆိုတာဒီလိုသိနေသိလိုက်မယ်နော်အဲ့ဒါပါလဲဆိုလို့ရှိရင်မြန်မာနိုင်ငံလွတ်လပ်ရေးရတာကသွားတောင်းတာပါတောင်းတာဘယ်လိုတောင်းရလဲဆိုဗိုလ်ချုပ်တိုက်သမားရတယ်အားလုံးတက်မလို့ဖခင်ဗိုလ်ချုပ်ဆိုတာမှအကိုတို့ကညှင်းချက်ပေးခြင်းတက်မလို့ဖခင်ဗိုလ်ချုပ်မဟုတ်ပါနော်ဗိုလ်ချုပ်ဒီဂျပန်ကနေပြီးတော့ဆင်းသက်လာတဲ့ဘယ်လိုခေါ်မလဲဆိုလို့ရှိရင်ဘေးဘော်သုံးချိတ်ကိုဦးဆောင်တယ်လို့ဒီဘက်မှာအင်္ဂလိပ်လက်ထက်ထဲမှာအင်္ဂလိပ်ရဲ့လက်အောက်ကနေလာခဲ့တဲ့ချင်းတွေကချင်းတွေကရင်ဗိုလ်ချုပ်တွေရှိပါတယ်အဲ့တော့ဂျပန်ကမွေးထုတ်လိုက်တဲ့စစ်တပ်နဲ့အင်္ဂလိပ်ကမွေးထုတ်လိုက်တဲ့စစ်တပ်နှစ်တပ်ကိုမြန်မာပြည်မှာစစ်တပ်နှစ်တပ်အဲ့ဒီနေရာရှိခဲ့ပြီအဲ့တော့
ဟိုကျုပ်ကဘလိုမျိုးပေါ့ဘလိုတောင်းယူခဲ့လဲဆိုတာဒီလိုတရားမှတ်ထားဖို့လိုတယ်အဲ့ဒါလည်းမြန်မာပြည်မှာလူတွေများခြင်းမိနေရရှိတယ်အဲ့ဒါပါကြအဲ့ဒါပါလဲဆိုလို့ရှိရင်ဘိုးကျုပ်ကဘယ်အချက်ကိုထောက်ပြီးတော့ပြောကြည့်ပါပြောကြည့်ပါနော်ဘယ်အချက်ကိုထောက်ပြီးတော့သူလွတ်လပ်ရေးတောင်းတာလဲဆိုတာဒီလိုသိလားမသိဘူးမလားသိလားအဲ့ဒါသိလားပြောကြည့်လို့အကိုပြောတာဘယ်သိလားသိလားမသိသိရင်သိတယ်ပြောမသိရင်မသိဘူးပြောဟုတ်မဟုတ်အကိုပြောလိုက်ဟိုမသိဘူးဆိုတဲ့စကားကိုကျွန်တော်ကမသုံးဘူးသိလို့ကျွန်တော်ကပြောမှာအကိုပြောပြီးမှကျွန်တော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ညီလေးအဲ့ဒါနဲ့ပတ်သက်ပြီးလို့ရှိရင်ကိုကျုပ်ကဒါဆိုရင်ဘယ်ချက်ကိုထောက်ပြီးတော့ခဏသတ်မယ်ကိုကျုပ်ကဘယ်ချက်ကိုထောက်ပြီးတော့လွတ်လပ်ရေးတောင်းနေတယ်ပြောအကိုပြောလေအကိုမသိတဲ့ပကလည်းဟိုအရန်သိတဲ့လူကြီးတယောက်ဖြစ်နေတဲ့အတွက်ဟုတ်ဟုတ်ကျွန်တော်ပြောရပြီအဲ့ဒါဒီစကားတစ်ခုအဲ့တော့ကိုစပြီးွားရင်အကိုကိုတိုင်းဖြည့်ရှင်းရမယ့်ကိစ္စကိုအကိုဖြည့်ရှင်းကျွန်တော်ကတော့မေးခွန်းမလှည့်တာနဲ့အကိုပြောတာလားအကိုမေးခွန်းကိုကျွန်တော်ပြန်ဖြည့်ပေးမယ်အကိုကျွန်တော်ကအကိုမေးတာကြည့်ဖို့တမိုင်းကြရတယ်နော်ပြန်ဖြည့်လိုက်ရရဟုတ်အကိုမေးတာမေးခွန်းမပြီးသေးအကိုကဖြည့်ရတယ်ပြန်ရည်လေကိုကျုပ်ကဘယ်ချက်ကိုထောက်ပြီးတော့လည်းတောင်းခဲ့တာလဲဘယ်ချက်ကိုထောက်ပြီးတော့အကိုပြောရမှာကျွန်တော်ကအကိုပြီးရင်ကျွန်တော်ပြောမယ်မေးခွန်းကိုအကိုမေးလိုက်အကိုဖြည့်လိုက်ဖြည့်လို့ရလားအကိုစကားမဆုံးသေးဘူးကျွန်တော်ပြောရှင်းရှင်းလေးအကိုစကားအကိုဖြည့်ရဖြည့်ခွန်းကအကိုပြန်ပြန်ပြီးတော့ပြီးသေးဘူးနော်အဲ့ကြောင့်မင်းတို့ပြောရပါဦးနတ်ကိုင်းတဲ့ကိစ္စကမပြီးသေးဘူးအဲ့ဆိုအကိုမေးပါလေအခုမေးပါလေမင်းလည်းရောက်ပြီပြောဟောကျွန်တော်မမေးနဲ့အကိုမေးကိုကျွန်တော်မေးတဲ့မေးကိုပထမမေးကိုအကိုဖြေလို့မပြီးသေးဘူးကျွန်တော်ပြန်ဖြေမေးကိုဘို့ကျော်လက်နဲ့ကိုင်းတာမှားလားမမှားလားဆိုတဲ့ကိစ္စအကိုဖြေတယ်နင်ကသူများစကားနဲ့လမ်းဆောင်မပုံစံနင်တိနဲ့တိတယ်ဖြေလိုက်ပါနင်ကသူများစကားနဲ့လမ်းဆောင်မပုံစံလက်ရဘလူးမင်းလာမပြောနဲ့ငါပြောတာရှင်းရှင်းလေးမင်းပြောတာကြားနေပြီပါငါလည်းဒီမှာငါလည်းစောင့်တာလေကားမဟုတ်မင်းပြောတာကြားနေပြီဟဲ့မင်းတို့ကောင်ကငါ့ကိုစကားလားအတမပြောနဲ့မင်းတို့ကောင်မျိုးငါဆင်းရဲမရှိလို့စကားအောင်မပြောတာနော်နော်နော်မမအောင်ပါမင်းတို့ကောင်မဟုတ်ဘူးရဖြစ်မဟုတ်ခဏစားဟုတ်တို့ရဖြစ်တာမဟုတ်ဘူးတခါလဲပြောပြတာဒီကောင်လိုကောင်မျိုးငါဆရာလည်းမဖြစ်တာအခုလိုဖြစ်ပါကောင်မျိုးလည်းပါမလို့လို့မင်းကမင်းဆောက်စုပြီးတော့ထင်ကြီးနေတာကိုလိုက်တယ်မတန်းဘူးနော်ကိုမောင်ရဲ့ကိုမောင်ခဏလေးခဏလေးကျွန်တော်အဲ့ကောင်တစ်ခုလောက်ပြောခြင်းမယ်ဒီမှာဘုရားပညာရှင်တွေဘာပြောစမ်းပါဦးတရားမပြောနဲ့ငါပြောမယ်စောင့်အောင်လာတော့တမိုင်းပညာရှင်တွေပါဘာလဲငါလည်းသူတို့ကဘယ်ကိုမကြိုက်လို့ငါမင်းတို့တွန်းလှန်နေတဲ့ကောင်တွေစောင့်စကားတွေစောင့်စားကြီးကြိမ်မပြောနဲ့နော်နော်မင်းကနေလေးချင်းတိမ့်မယ်ဘုံပေါ်ရတော့ဒီကောင်ကိုရအောင်ဆက်ရပြီကိုနော်နော်ဘုရားပညာရှင်တွေခါသာခါစမယ်မင်းတို့အချောက်ဆိုချလိုက်လေမင်းတို့အချောက်တွေဆိုချလိုက်ရှင်းအောင်ပြောလို့ရှင်းရှင်းလေးမင်းတို့အချောက်တွေဆိုချလိုက်ပုပ်ဖို့ညီလေးမဟုတ်မင်းလေးကစကားမဖောင်းနဲ့စကားမဖောင်းနဲ့မင်းလည်းစကားမဖောင်းဘူးအကုန်လုံးထိန်းထားပြောရတယ်။အဲဒါဆိုရှင်းရှင်းလေးကျွန်တော်အကုတ်မဖောင်းဘူးနော်။ဟဲ့ဟုတ်ပြီ။ကျွန်တော်လာမဖောင်းနဲ့ကျုပ်ဘကျုပ်ရဲ့လက်နဲ့ကိုင်လာစိတ်အစိတ်လာမဖောင်းနဲ့ငါ့ကိုလာမဖောင်းဘူး။ပြောမယ်နော်။မှားပါလေ။ပြောပါကြည့်လေ။ကျွန်တော်မပြောအကုတ်ပြောတော့ကျွန်တော်တော့မပြီးသေးဘူး။အကုတ်ကျွန်တော်မင်းမှားပါလေလို့ပြီးသေးဘူး။ဖောင်းမှားတာလေ။ဘကျုပ်ရဲ့လက်နဲ့ကိုင်လာနေမှားပါဆိုတာမှားပါကြည့်လေ။မှားပါလေ။ဟုတ်ပြီကျွန်တော်ပြောရရှင်းရှင်းလေးအခုလက်ရှိအခင်းချင်းတစ်ခုပဲပြောပြတာမင်းအောင်လည်းတော့အုပ်စုကလက်နဲ့မကင်ပဲနဲ့ရိုးရိုးတောင်းဆိုရလူတွေကိုဘယ်တော့အရေးပါအရာရောက်ပြီးတော့စကားပြောခဲ့တာရှိခဲ့ဘူးလေအနည်းဆုံးစခုဥပမာတစ်ခုပဲပြောရမှာနော်အေးအေးလို့အဖွဲ့ကြီးတင်းတင်းလေးတော့ကဘာတကားကောင်းမှမပြောဘူးအေးအေးအဖွဲ့ကြီးလာမှခင်ဗျားတို့ငင်းငယ်လန်းစင်နဲ့အစီအစဉ်ဆိုတာကိုတွားတာခင်ဗျားတို့အဲ့ဒါကိုနားလေလိုက်ကျွန်တော်ကျန်တာမပြောတော့ဘူးကဲအဲ့တော့ဒီလောက်ပဲပေါ့နော်တငယ်ချင်းတို့နေဘာပြောချင်လဲကောမန့်လေးမှာဝင်ရေးခဲ့အော်တငယ်ချင်းတို့နောက်ထပ်အမျိုးပြောချင်တာဂျန်နွဲမှာဆက်ဆက်ရဂရုစိုက်ပါနော်အပြည့်လို့လဲဆိုတော့ခက်ကမကောင်းဘူးလေမနီရပြောမှဟာမန်းလေးမှာဒါကြံမှာဟုတ်လားဂျုံနဲ့တီးခံတယ်လို့ဘောမှာဆက်နက်ဦးတန်ရာရရှိသွားတယ်ဒါတော့တေးရဲ့လူတွေရှီအောင်မှာမရှိဘူးမဟုတ်ရှီအောင်မှာဒါကိုပုဒုမလည်းပြောထားတယ်ပေါ့နော်အဲ့တော့တငယ်ချင်းတို့နေနဲ့ဆက်ဆက်ရဂရုစိုက်ပါတော်တော်လာလာတဂရုစိုက်ပါသူတို့လည်းပြောပေါ့နော်အားလုံးကြည့်တဲ့ bye bye